ျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are the one Miss International Myanmar 2017 ဝန်ဆောင်ဆုရရှိခဲ့တဲ့စက်ရုံးဝရီဦးဟာလူကြီးလူကောင်းဇာတ်ကားနဲ့ဟစ်တိုင်းဆိုတဲ့ရုပ်ရှင်ဇာတ်ကားတွေမှာစတင်တိုးဆောင်ရင်းနုပညာလန်ခီကိုစတင်လိုက်ပါပြီ။သူကအခုလက်တလောတောင်ညာရိုက်ကူးရေးတွေလက်ခံရိုက်ကူးဖြစ်နေသလိုအချင်းတွေဆိုဖို့အတွက်ကိုလည်းပြင်ဆင်နေတယ်လို့ဆိုပါတယ်။ဂျပန်နေပြီးတော့ Miss Game ပြိုင်ပြီးရနောက်ပိုင်းမှာညီမဒီလူကြီးလူကောင်းများရုပ်ရှင်ဇာတ်ကားကြီးမှာကလန်ခင်ရတယ်ပြီးတော့နောက်ဆက်ဖြစ်ကြရင်ဆိုရင်ရုပ်ရှင်ဇာတ်ကားမှာပါဝင်ဝင်ရခဲ့ပါတယ်အခုလောလောဆယ်တော့ရုပ်ရှင်ခါကြီးနေနေဆိုလို့ရှိရင်တော့နှစ်ကားပြီးလို့ရှိရင်ညီမဟိုတချင်းဆိုကိုလေးလည်းလုပ်နေပါတယ် Miss တယောက်ဖြစ်ခဲ့တဲ့စက်ယုံတွေဦးကတရုတ်ဆောင်လုံးနဲ့အဆင်ပြေခဲ့တဲ့အတွက်တရုတ်ဆောင်လုံးကို professional လုံးအနေနဲ့ရွေးချယ်ခဲ့တာပါပြည်သက်လက်ခတ်အတိမတ်ပြုတဲ့အမှုပညာရှင်တယောက်ဖြစ်အောင်ကြိုးစားသွားမယ်လို့သူကပြောခဲ့ပါတယ်။အချိန်တို့အတွင်းမှာပေါ့နော်ညီမအခုဆိုလို့ရှိရင်ဒီပြိုင်ပွဲပြီးရဲ့6လအတွင်းမှာပညာလုပ်ငန်းတွေလည်းအများကြီးလုပ်ကိုင်ခွင့်ရခဲ့တယ်။ကျွန်တော်နိုင်လည်းအများကြီးလုပ်ခွင့်ရခဲ့တယ်။အဲ့အတွက်ဒါဟိုညီမဒီလမ်းကြောင်းမှာဟိုဒါဟိုအဆင်ပြေတယ်ပေါ့နော်။တကယ်လို့လုပ်ရင်တော့ကိုဝါသနာပါလာတယ်။အဲ့ဒါဒါငါကြိုးစားလို့ရတယ်ငါလုပ်လို့ရပါလားပေါ့နော်။ပထမဆုံးညီမဟိုတကယ်ကိုဟို talented ဖြစ်တဲ့ပုံเนาะ tuition နဲ့ဟို character မျိုးစုံမှာသဘာဝကြက်ကြနဲ့တရုတ်ဆောင်နိုင်နဲ့တရုတ်ဆောင်ကောင်းပြန်မှာအတက်နိုင်ဆုံးကြိုးစားသွားမှာပါပရိသတ်ရဲ့ engineer မှာတကယ်ကိုဖြစ်ပြီးအနေရတနေရပေးပြီးတိမတ်ပြုခံရတဲ့ဟိုပေါ့เนาะဉာဏ်ပညာရှင်ကောင်းတယောက်ပြန်မှာဆွမ်းကိုကြိုးစားသွားမှာပါရှင်